နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ဒုတိယဝန်ကြီးချုပ်နှင့်နိုင်ငံတော်ဝန်ကြီးချုပ်ရုံးပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးတယောင်ဆန်းသည်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်နယ်စပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ဒေါက်တာမှုထန်နှင့်ဒေါက်တာဘရွှေပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများနှင့်အတူဒီကနေ့မနက်ပိုင်းမှာချင်းပြည်နယ်ဟားခါးမြို့သို့ရောက်ရှိကြပြီးဟားခါးတပ်နယ်အားကစားကွင်းမှာကျင်းပတဲ့89နှစ်မြောက်ချင်းအမျိုးသားနေ့အခမ်းအနားသို့တက်ရောက်ကြပါတယ်။ရှေးဥစွာဒုတိယဝန်ကြီးချုပ်နှင့်ပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးတယောင်ဆန်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ဒေါက်တာမှုထန်နှင့်ဒေါက်တာဘရွှေချင်းပြည်နယ်ဝန်ကြီးချုပ်ဒေါက်တာဝုံစွန်းထန်တို့က89နှစ်မြောက်ချင်းအမျိုးသားနေ့မုတ်ဦးကိုဖဲကျူးဖြဲဖွင့်လှစ်ပေးကြပါတယ်။အဲဒီနောက်ချင်းမျိုးသားနေ့အခမ်းအနားကိုစတင်ကျင်းပရာတဘာပတိအဖွဲ့ဝင်များကတတ်မှတ်နေရာအလိုက်နေရာယူကြပြီးနိုင်ငံတော်အလံကိုအလေးပြုကြပါတယ်။အဲဒီနောက်တဘာပတိခေါင်းဆောင်ဦးကောလျံထန်းကနှုတ်ခွန်းဆက်စကားပြောကြားပြီးဒုတိယဝန်ကြီးချုပ်နှင့်ပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးတယောင်ဆန်းကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှူးကြီးတရိုးမဟာတရိတ်စီသူတရိုးတီရီတုဒ္ဓမမင်းအောင်လှိုင်ထံမှ89နှစ်မြောက်ချင်းအမျိုးသားနေ့အခမ်းအနားသို့ပေးပို့တဲ့တဝန်လွှာကိုဖတ်ကြားပါတယ်။ဆက်လက်ပြီးချင်းပြည်နယ်ဝန်ကြီးချုပ်ဒေါက်တာဝုံစွန်းထံကအမှာစကားပြောကြားပြီးဒုတိယဝန်ကြီးချုပ်နှင့်ပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးတယောင်ဆန်းနှင့်ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်တို့ကချင်းပြည်နယ်ဝန်ကြီးချုပ်၏အမှုထမ်းကောင်းစုရရှိသူများကို၎င်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်များဖြစ်ကြတဲ့ဒေါက်တာမှုထန်နှင့်ဒေါက်တာဘရွှေပြည်ထောင်စုဝန်ကြီးဦးမောင်မောင်အုံးနှင့်ဒေါက်တာသက်ခိုင်ဝင်းတို့ကစီမံခန့်ခွဲရေးဆိုင်ရာထူးချွန်စုပထမဆင့်ရရှိသူများကို၎င်းပြည်ထောင်စုဝန်ကြီးများဖြစ်ကြတဲ့ဒေါက်တာစိုးဝင်းနှင့်ကွန်တန့်ဇော်ထူးနှင့်ချင်းပြည်နယ်ဝန်ကြီးချုပ်တို့ကစီမံခန့်ခွဲရေးဆိုင်ရာထူးချွန်စုဒုတိယဆင့်ရရှိသူများကို၎င်းဆုများပေးအပ်ချီးမြှင့်ကြပါသည်အဲဒီနောက်ဒုတိယဝန်ကြီးချုပ်နှင့်ပြည်ထောင်စုဝန်ကြီးနှင့်အဖွဲ့သည်ချင်းပြည်နယ်အတွင်းရှိယာယီနေရစွန့်ခွာဝန်ထမ်းများအတွက်ရိက္ခာငွေကျပ်3,500ချင်းပြည်နယ်အစိုးရအဖွဲ့အတွက် DTH စလောင်းအစုံ90နဲ့ DVB-T2 set top box အလုံး100ယာယီနေရစွန့်ခွာမိသားစုများအတွက်ငွေကျပ်943,690,000တန်ဖိုးရှိစားနပ်ရိက္ခာများငွေကျပ်3,450တန်ဖိုးရှိ Green House တစ်လုံးနှင့်အားကစားပစ္စည်းများကိုပေးအပ်ကြပါသည်ဝ
ဝန်လပိုင်းမှာဒုတိယဝန်ကြီးချုပ်နှင့်ပြည်ထောင်စုဝန်ကြီးနှင့်အဖွဲ့သည်ချင်းပြည်နယ်အစိုးရအဖွဲ့အစည်းအဝေးခန်းမမှာပြည်နယ်ခရိုင်နှင့်မြို့နယ်အဆင့်ဌာနဆိုင်ရာတာဝန်ရှိသူများဌာနဆိုင်ရာဝန်ထမ်းများနှင့်တွေ့ဆုံရာချင်းပြည်နယ်ဝန်ကြီးချုပ်ကပြည်နယ်အုပ်ချုပ်ရေးစီးပွားရေးလူမှုရေးဆိုင်ရာများကိုရှင်းလင်းတင်ပြပြီးဌာနဆိုင်ရာတာဝန်ရှိသူများကသက်ဆိုင်ရာကဏ္ဍအလိုက်တင်ပြချက်များအပေါ်ဒုတိယဝန်ကြီးချုပ်နှင့်ပြည်ထောင်စုဝန်ကြီးနှင့်အဖွဲ့ကလိုအပ်တာများဖြည့်ဆည်းဆောင်ရွက်ပေးကဒုတိယဝန်ကြီးချုပ်နှင့်ပြည်ထောင်စုဝန်ကြီးကနေကုန်းချုပ်အမှာစကားပြောကြားခဲ့ပါသည်အဲဒီနောက်ချင်းအမျိုးသားနှင့်အထိမ်းအမှတ်ခင်းကျင်းပြသထားတဲ့ပြကန်းများကိုလှည့်လည်ကြည့်ရှုကြပြီးချင်းတိုင်းသားရိုးရာအကဖွဲ့များကရိုးရာအကများဖြင့်ဖျော်ဖြေတင်ဆက်မှုကိုကြည့်ရှုအားပေးကချင်းအမျိုးသားနှင့်ပွဲတော်ထိမ်းမဲ့မိဘုံပွဲတော်ကိုချင်းတိုင်းသားရိုးရာအကဖွဲ့များနှင့်အတူပါဝင်ဆင်နွှဲခဲ့ကြကြောင်းသိရှိရပါတယ်ခင်ဗျာ။